ဟုတ်ကဲ့ကျွန်တော်တို့ဒီ function mode တွေကိုသွားဖို့လို့ရတဲ့အတွက်က Phantom 3မှာဆိုရင်တော့ဒီဘက်ကျွန်တော်တို့ sorry Phantom 3မှာဆိုရင်တော့ဒီဘက်ဘယ်ဘေးမှာရှိရဒီ function mode လေးကိုကျွန်တော်တို့ on လိုက်ပါမယ် function mode လေးကိုကျွန်တော်တို့ on လိုက်ပါမယ်အဲအဲ့ဒါ on ပြီးလို့ရှိရင်လည်းကျွန်တော်ဒီမှာ menu တွေကနေမှာဒီအပေါ်ဆုံးကနေမှာကျွန်တော်တို့ဘာအောင် on ပေးရမလဲဆိုတော့ multiple flight ကို on ပေးရပါမယ်ဒီမှာပါကျွန်တော်ဒီညာဘက်မှာရှိတဲ့ menu လေး၃မြောက်ထဲကနေဝင်လိုက်မယ်ဝင်ပြီးတော့အပေါ်ဆုံးကျွန်တော်တို့ main controller setting နဲ့ဝင်ပါမယ်ဝင်ပြီးတော့မှကျွန်တော်တို့ဒီ beginner mode ဆိုတဲ့အားလေးကို on sorry main controller setting နဲ့ဝင်လိုက်ပါမယ်ဝင်ပြီးတော့မှကျွန်တော်တို့ဒီဘာကို on ပေးရမလဲဆိုတော့ကျွန်တော်တို့ multiple enable multiple flight mode ကိုကျွန်တော်တို့ on ပေးပါမယ်အဲ့ဒါဆိုရင်တော့ကျွန်တော်တို့ဒီ function တွေသုံးလို့ရပါပြီနှုတ်မဆိုရင်တော့ကျွန်တော်တို့ function တွေသုံးလို့မရပါဘူးကျွန်တော်တို့တက်လိုက်ပါမယ်ဒီကနေစက်ကလေးနှိုးပြီးတော့ကျွန်တော်တက်လိုက်ပါပြီ။ Okay ကျွန်တော်တက်လိုက်ပါပြီ။အဲမှာတော့ POL ပါ။ POL point of interest เนาะကျွန်တော် point of interest ဆမ်းမှာပြည့်တဲ့အတွက်ကြောင့်မလို့ဒီမှာဝင်လိုက်ပါမယ်။ဝင်ပြီးရင်ကျွန်တော်တို့ point of interest ရွေးလိုက်ပါမယ်။အရင်ဦးဆုံးကျွန်တော်တို့မလုပ်ရမလဲဆိုတော့ point of interest ယူမယ်ဆိုကိုယူမဲ့ဟာရဲ့အလဲကိုသွားပါမယ်ကိုပတ်မဲ့အဆောက်ဦးဆောက်ဦးရဲ့ဘာတွေပတ်ရိုက်တာပါဒီအဆောက်ဦးရဲ့ဒီနေရာကိုကျွန်တော်ယူလိုက်ပါပြီယူပြီးတော့မှကျွန်တော်တို့ record POL လို့ရေးလိုက်ပါတယ်ဒီမှာ radius သူ့ရဲ့အချင်းဒီဘယ်လောက်ထားမလဲ attitude attitude ဒီအနည်းဆုံးသူဒီ5 meter အထက်ရှိမှရတာပါအဲ့တော့ကျွန်တော်တို့ radius attitude ကတော့ okay သွားပါပြီ radius ကိုကျွန်တော်နည်းနည်းလေးထည့်လိုက်ပါမယ်ဩပြသွားပါပြီရေဒီယိုပြတာဒါပေမဲ့ကျွန်တော်လိုချင်တဲ့အတိုင်းတာမဟုတ်သေးပါဘူးအဲရေဒီယိုကိုကျွန်တော်နောက်ထပ်နည်းနည်းလေးနောက်ဆုတ်တယ် attitude ကိုလည်းကျွန်တော်ထပ်မြင့်ပါတယ် okay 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 ကျွန်တော်တို့ကြည့်ကြည့်အောင်ရပြီဆိုရင်တော့ကျွန်တော်တို့ရေဒီယိုဒီ53မီတာ attitude ဒီ23မီတာပြီးရင်တော့ကျွန်တော်တို့ apply ပေးလိုက်ရုံပါပဲ apply ပေးလိုက်တာနဲ့ကျွန်တော်ဒီညာဘက်ကိုသွားမယ်ဆိုရင်တော့သူ့ရဲ့ဒီမှာ speed တွေရှိပါတယ်သူ့ရဲ့ speed တွေနဲ့သွားပါတယ်မဟုတ်ဘူးဒါဆိုနေနေသေးတယ်ကျွန်တော်တို့ဘလောက်လောက်ထားလိုက်မလဲဆိုတော့ကျွန်တော်တို့4လောက်ထားလိုက်မယ်။ဒါဒီသူ speed 4နဲ့သွားတာပါ။ဒီအိမ်လေးကိုကျွန်တော်တို့ပတ်ရိုက်ချင်းဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဈေးဒီရိုက်တာတော့လကောင်းအိမ်ရိုက်တာတော့လကောင်းသုံးတဲ့ဟာပါ။သူ့ကိုသုံးတဲ့နာမည်ကတော့ point of interest လို့ခေါ်ပါတယ်။ POI လို့ခေါ်ပါတယ်။ကျွန်တော်တို့ဒါကတော့ Phantom 3လည်းပါပါတယ်။ Phantom 4လည်းပါတယ်။ Phantom 4 Pro Mavic Inspire Inspire Pro Inspire Raw အကုန်ပါပါတယ်ခင်ဗျာ။ဒါတော့သူ့ကိုတပတ်ပတ်ရိုက်ချင်းဖြစ်ပါတယ်။ဒါဆိုကျွန်တော်တို့တပတ်ပတ်ရိုက်နေတာပါ။ဟုတ်ပါပြီ။ကျွန်တော်ဒါဆိုတပတ်နီးနီးလောက်ပြည့်ပါပြီ။အဲ့ချိန်မှာကျွန်တော်တို့မလုပ်လိုက်မယ်ဆို post ခဏဖမ်းလိုက်ပါမယ်။ post ဖမ်းလိုက်မယ်။ဖမ်းပြီးတော့မှကျွန်တော်တို့ဒီဟာသူဒီညာဘက်ကိုပတ်တာပါ။မဟုတ်ဘူးကျွန်တော်တို့ဒီဘဲဘက်ကို speed 6နဲ့လောက်ပတ်စေဆိုပြီးတော့ကျွန်တော်ပြန်ပေးလိုက်ပါမယ်။ဒါဒီသူဒီပြန်ပြီးတော့လှည့်သွားပါပြီ။speed နည်းနည်းများများနဲ့ကျွန်တော်တို့လှည့်သွားပါပြီဒီအိမ်ဟိုပဲကျွန်တော်တို့ရိုက်နေတာပါအားလုံးလွယ်ကူသွားတဲ့ function လေးတွေပါဒါကျွန်တော်ဘာမှမလုပ်ပါဘူးဒီအောက်က drive stick တွေအကုန်လုံးလွတ်ထားတာပါโอเคอย่าไปอย่า